Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပြပြမှာတော့ကျွန်တော် Lazada ကနေ Lazada online shopping ကနေဈေးဘယ်လိုဝယ်မလဲဟိုမှာထိုင်းမှာရှိနေတဲ့မြန်မာတွေမလေးမှာရှိနေတဲ့မြန်မာတွေအတွက်အဆင်ပြေတော့ဗောနော်အရင်ဆုံးကျွန်တော်တို့ Lazada app ကို Play Store ထဲမှာဝင် download ပါ Play Store ထဲမှာဒီလို Play Store သုံးလို့မရတဲ့ဖုန်းတွေဆိုရင်လည်းကျွန်တော် APK file ကိုကျွန်တော် upload တင်လာပြပါမယ်Lazada ဝင် download ပြီဆိုရင်ကျွန်တော်တို့open နဲ့ဖွင့်လိုက်မယ်ဖွင့်လိုက်ပါဆိုရင်တော့ဒီတိုင်းလေးသွားမှာပေါ့နော်အခုကအကောက်ဖွင့်တာလေးကိုကျွန်တော်ပြပေးပါမယ်အကောက်ဖွင့်မယ်ပြီးတော့ပစ္စည်းဘယ်လိုမှာမလဲဆိုတော့ကျွန်တော်ပြပေးပါမယ်အခုဒီမှာရှမ်းစာနဲ့ဖြစ်နေပါတယ်ရှမ်းစာနဲ့ဖြစ်နေတာကိုကျွန်တော်တို့အင်္ဂလိပ်စာပြောင်းမယ်ဆက်တင်နှုန်းဝင်ဆက်တင်နှုန်းမှာဒီမှာအရင်ဆုံးကိုဘယ်နိုင်ငံမှာနေလဲကိုရွေးပြလိုက်ပါဘယ်နိုင်ငံကျွန်တော်ကထိုင်းမှာဆိုတော့ထိုင်းအောင်ရွေးတယ်ပြီးတော့ language မှာထိုင်းကို english ပြောင်းပေးလိုက်ပါအဲ့ဒါဆိုရင်တော့အခုအင်္ဂလိပ်စာနဲ့ပြန်တက်လာပါမယ်အင်္ဂလိပ်စာနဲ့တက်လာပြီဒါပေမဲ့ဒီကပစ္စည်းတွေကြည့်လို့ရတယ်ဆိုပေမဲ့ကိုမာလို့မရဘူးသုံးလို့မရတယ်ဘာလို့လဲဆိုတော့ကိုမအကောင့်မရှိသေးတဲ့အတွက်အကောင့်ဖွင့်မှုအတွက်ကိုဒီမှာ login and sign up အကောင့်ရှိတယ်ဆိုရင်တော့ login data တိုင်းဝင်ရုံပဲအကောင့်မရှိသေးဘူးဆိုရင်တော့ sign up ကနေsign up အကောင့်ဖွင့်ပေးရအောင်ပေါ့နော်ဒီမှာအကောင့်ဖွင့်တဲ့နေရာဖုန်းနံပါတ်နဲ့ရှိတယ် email လို့ကြိုက်တဲ့ mail ပေါ့နော် mail တစ်ခုခုနဲ့အမ me.ru လို့ပါတော့အမေတခုခုနဲ့ဖွင့်လို့ရတယ်နောက်ပြီးတော့ Facebook နဲ့ data တွဲဖွင့်လို့ရတယ် Google နဲ့တွဲဖွင့်လို့ရတယ်အခုဒီမှာပြပေးမှာတော့ဖုန်းနံပါတ်လေးနဲ့အလွယ်တကူဖွင့်တာလေးကိုပဲပြပေးပါမယ်ဖုန်းအကောက်ဖွင့်မယ်ဆိုရင်ဒီကနေ data ဖုန်းနံပါတ်ထည့်ပြီးတော့အဲမျိုးဖုန်းနံပါတ်ထည့်ပြီးတော့ဖွင့်သွားလိုက်ရတယ်ဒါမှမဟုတ်ဘူးဆိုရင်လည်းဒီ code လေးဒီ link လေးနဲ့ link လေးလည်းကျွန်တော်ပေးထားပါမယ် link လေးလည်းဝင်ပြီးအကောက်ဖွင့်ပေးလို့ရပါတယ်လင်းနဲ့ဝင်လိုက်တာနဲ့လက်စတာလေးကိုယူပြလိုက်ရုံပဲโอเคဒါဆိုရင်ဒီနေရာလေးရောက်သွားမယ်လက်စတာဒီမှာဖုန်းနံပါတ်လေးထည့်မယ်ဖုန်းနံပါတ်ထည့်လိုက်ပြီဒါကျွန်တော်ဖုန်းနံပါတ်ပြောစင်းဆန်ကုတ်တောင်းလိုက်တာဒါအဲဒီမှာ OTP ကုတ်လေးပေးလာမယ်133499 133499ဒီမှာတစ်ခါတလေကြာရင် तू မရကုတ်ထည့် error တွေပါလေပြတ်တက်တယ်เนาะတကယ်လို့မရအောင်မဝင်ဘူးပေါ့မဝင်ဘူးဆိုရင်ကျွန်တော်တို့ဒီမှာ reset 44 second 43 second 0 second ठी ပြောင်းဆောင်းလိုက်ပါဒါဆိုရင် reset ခလုတ်ပြန်ပေါ်လာမယ်အဲဆို reset လေးကိုပြန်နှိပ်ပြီးလိုက်နောက်တစ်ခါကုတ်ပြန်ပို့လာပေးမယ်အဲ့ဒီကုတ်ပို့လာပေးတဲ့ဟာလေးကိုပြန်ထည့်ချပေါ့เนาะအခုဒီမှာတော့ continue အဲဒါဆိုရရတယ်ဒီကုတ်လေးအဆင်ပြေဒီမှာကိုနာမည်လေးပေါ့เนาะနာမည်ထည့်နာမည်ကကိုဘာနာမည်ထားမယ်အဲ့ဒီဒီနာမည်နဲ့ပစ္စည်းလက်ပို့မှာမဟုတ်ဘူးเนาะဒီနာမည်ကအကောင့်နာမည်လေးပဲထားတာအကောင့်နာမည်ဟုတ်ကြာရဲ့နံပါတ်လေးထားလိုက်အောင်လေးပဲဖြစ်ထားလိုက်ရတယ်။ email ကြတော့ကိုမရှိတဲ့ email တစ်ခုပေးလိုက်ပေါ့ email address လေးပေးလိုက်တော့ပိုကောင်းတော့ပေါ့ကျွန်တော်ကတော့ဒီမှာရေယိုစမ်းနဲ့ဘာမှမဟုတ်တဲ့ email လေးပဲထည့်ပေးလိုက်မယ်။ဘာမှမဟုတ်တဲ့ email လေးပေါ့နော်တကယ်တမ်းကိုသုံးမစွင်တော့ email တစ်ခုထည့်ပေးရတော့ပိုကောင်းတော့ပေါ့ email ကို email address လေးပဲထည့်ပေးလိုက်ပါအဲ့ဒီ email address မှာသူကlink ပြန်ပို့လိုက်ရင်အဒီကနေ verify နှိပ်ပြလိုက်ပေါ့နော်တကယ်လို့အဒီဒီကဖုန်းနံပါတ်နဲ့ဖွင့်လို့ဆိုရင်တော့အလောက်ထိတော့အရင်ကြည့်တယ်မဲ့ထည့်ပြတာတော့ပိုကောင်းတော့ပေါ့သူတကယ်လို့ပစ္စည်းလက်ပို့တဲ့ခါကျရင်အဒီ email တဲ့ကို email ပို့ပေးလိုက်မယ်ကို gmail တောင်းရင်လည်း gmail တဲ့ကို email ပို့ပေးလိုက်မယ်နော် password ကတော့ကိုကြိုက်တာလေးထား3134334ဥမာဒီလောက်နေနေဆိုရင် तू က password ပျော့တယ်လို့ပြောလိုက်မယ်အဲဒါဆိုရင်ကိုကတီတလုံးလေးအပူထားအဲမျိုးကပ်တယ်လက်တာလေးနဲ့ရောထားတာပိုကောင်းတယ်ပေါ့နော်ကျွန်တော်ဒီမှာတီလေးတွေပဲထားလိုက်တယ်3134334ဒီအကြီးလေးနော်ဒီမှာ password နှစ်ခုလုံးတူအောင်ထည့်ပေါ်ပြီဆိုရင်တော့sign up နေလိုက်ရုံပဲ refer လောက်တာလို့ဒါရတယ်ကိစ္စမရှိဘူးဒီမှာ data အကောက်ဝင်သွားပြီနော်အကောက်ဝင်သွားပြီဒါအကောင့်ဖွင့်နေတဲ့ data တွေဝင်သွားတာเนาะကျွန်တော်တို့အကောင့်ပြန်ထွက်ပြီးတော့ပြန်ဝင်ပြရမယ်account information setting မှာ log out ဒီမှာ email နဲ့เนาะ log out ပြန်လုပ်လိုက်တယ် log out ပြန်လုပ်ပါပြီဆိုရင်အခုနားလိုမျိုးကိုယ့်မှာ account ရှိတာဝယ်တာဆိုရင်နောက်တစ်ခါ login ဝင်တဲ့ခါကျရင် login မှာပဲအခုနားဖုန်းနံပါတ်လေးကိုပြန်ထည့်လိုက်မယ်ဖုန်းနံပါတ်ထည့်ပါပြီဆိုရင် password ကျွန်တော်တို့ပေးခဲ့တဲ့3134 3134 D password man password man နဲ့ login နေလိုက်ရုံနဲ့ကျွန်တော်တို့အကောင့်တွေဝင်သွားပြီเนาะ hello အောင်နဲ့
โอเคဒီမှာပထမအဦးဆုံးမှာ Lazada မှာပစ္စည်းကြည့်ပြီးတော့မဝယ်ခင်တော့အရင်ဆုံးပြင်ပေးရမှာက address book လိပ်စာစာအုပ်ပေါ့နော်အဲဒီလိပ်စာစာအုပ်ကိုဝင်ဝယ်ပြီးဆိုရင် add new address ကိုနေလိုက်ပြီးတော့ဒီမှာ full name နာမည်နေရာမှာကိုလပ်ပို့ရင်သူဒီနာမည်လေးနဲ့ပို့ပြီပါနော်လပ်ပို့ပြီမှာဆိုတော့ကိုအင်္ဂလိပ်လိုပဲထားလို့လည်းရတယ်အောင်မဲထားလိုက်ပါကျွန်တော်အောင်မဲထားလိုက်မယ် address ကြတော့ကိုကထိုင်းမှာနေတယ်ဆိုရင်တော့ထိုင်းဟိုတာနဲ့ပေါ့နော်ထိုင်းလိပ်စာနေနဲ့ထည့်ပေးရမယ်ထိုင်းလိပ်စာလေးနဲ့ဥမာလိပ်စာတွေမှာတူညီတာကဘယ်လိုလဲဆိုတော့ထိုင်း63မြင်းဆောင်3အဲ့လိုမျိုးထိုင်းမှာလိပ်စာရှိရနော်ကျန်တဲ့မလေးတို့ဘာလို့မှာတော့ဘလို့လိပ်စာရှိလဲမသိဘူးဒါပေမဲ့ဒီပုံစံလေးပဲထင်ပါတယ်ဒါအိမ်နံပါတ်လေးပေါ့အိမ်နံပါတ်တဆင့်ပြင်းပြီးပြောပြစင်ထိုင်းမှာကျတော့မူဆမ်အမောမာဆိုတာရက်ွက်ဟောရက်ွက်ပေါ့နော်ရက်ွက်မူဆမ်3ရက်ွက်အဲ့လိုမျိုးပေါ့ကိုလိပ်စာလေးကိုလိပ်စာမတီးတဲ့လူကြတော့အဲ့လိုမျိုးဘေးနာလူဒီမှာတောင်းလို့ရတယ်တကယ်လို့အလုပ်တွေမှာဆိုရင်တတိကြီးမှာတောင်းလို့ရတယ်လုပ်ငန်းတွေမှာဆိုရင်လည်းအဲ့လိုမျိုးပေါ့အတီးတယောက်တယောက်ပေါ့သူလိပ်စာတောင်းပရင်ကိုအိမ်ဘေးနာလိပ်စာတောင်းတာလည်းရတယ်နော်ရှန်လေးစီမှာတောင်းကြည့်အဲ့ဒါဆိုရင်ရတယ်ကျွန်တော်ကဒီမှာကျွန်တော်လိပ်စာအစင်မဟုတ်ဘူးနော်ဒါပေမဲ့ကျွန်တော်ဒီတိုင်းပဲထည့်ပေးလိုက်တာပြောပြပြီးဆိုရင်အဲ့ဒီ time မှာထည့်ရင်ကြတော့ဒီလိုမျိုးပုံစံလေးပဲထည့်ပေးရမယ်ရက်ွက်ပြောပြပြီးဆိုရင်တော်တော်ဒါကတံပိုးထိုင်းတံပိုးဆိုရင်ဟိုမြို့နယ်ခွဲပေါ့အဲ့လိုမျိုးပေါ့မြို့နယ်ပေါ့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးနာတံပိုးမဟာချိုင်လို့ပဲထားလိုက်ပါတော့မဟာချိုင်တံပိုးမဟာချိုင်အဲ့လိုမျိုးယူပွားပြီးစင်ကိုကဘယ်မျိုးမှနေလဲအခုကိုဘန်ကောင်းမှဆိုလဲဘန်ကောင်းမှပေါ့နော်ကိုဘယ်မျိုးမှလဲဥမာစမုတ်စခွန်မဟာချိုင်နေရာပေါ့နော်စမုတ်စခွန်နေရာဘယ်ဟိုရာမှလဲပေါ့မြန်စမုတ်စခွန်ရှိတယ်ကရထုံဘင်းဘန်ပေါ့အဲ့ဒါရှိတယ်မြန်စမုတ်စခွန်ကိုစာရိုင်းနံပါတ်လေးပေါ့သူတခါတည်းသူရွေးတာပြပြီးတာပဲစာရိုင်းနံပါတ်ကိုတကယ်လို့မဟုတ်ဆိုရင်လည်းကိုစာသူဒီမှာမြို့နယ်ရွေးလိုက်တာနဲ့သူစာရိုင်းနံပါတ်တိကျတဲ့ဆိုရင်သူစာရိုင်းနံပါတ်စာရိုင်းနံပါတ်ထားလိုက်ရွေးတာပြီးတာပြောပစင်သူပစ္စည်းလပိုးခဲ့ကြရင်ကိုကမတွေ့မှကြောက်လို့ဖုန်းနံပါတ်လေးထည့်ပေးရအောင်နော်သူပစ္စည်းလပိုးခံနေကြရင်ဖုန်းရင်းကိုဆက်ပြီးတော့ဒါပို့တဲ့ဟိုစာပို့ဓမ္မနဲ့ဆိုင်ရပေါ့နော်စာပို့ရုံနဲ့ကိုစာပို့ရောနဲ့ကိုအင်းလုံးဖုန်းဆက်ပေးတယ်ဒါမှမဟုတ်လေလပိုးတဲ့ခင်ကျရင်ကိုမတွေ့ခင်ကျရင်ဖုန်းဆက်ပြီးတော့အဲ့လိုမျိုးတနေရာတနေရာချင်းပြီးတော့လိပ်စာမတိကြတာလို့ဆိုလဲတနေရာတနေရာချင်းပြီးတော့လျူယူလို့ရတာပေါ့ဒီမှာကိုဖုန်းနံပါတ်လေးထည့်ပေးလိုက်ဒီတိုင်းလေးပေါ့ဒီတိုင်းထည့်ပေါ့ဆိုရင် save လုပ်လိုက်တာ ਨੇ ဒီလိပ်စာဖြစ်ပြီးဒါ shipping address ဆိုတာလပိုးမဲ့လိပ်စာဒီမှာ billing address ဆိုတာကငွေချေမဲ့လိပ်စာပေါ့တူပဲပေါ့နော်တူပဲ add new address နောက်ထပ်ကိုမလိပ်စာတွေထပ်ရှိရင်တခြားနေရာတွေပေါ့ဒါတိုင်းထည့်တာလို့ရတခုဖြတ်တခုရေးနေကြမလို့ထပ်ထည့်တာလို့ရတယ်ဒီမှာဒီကောင် default shipping address နေလိုက်လို့ဆိုရင်ဒီဟိုတာက default ဖြစ်နေမှာเนาะ default ဆိုတာတခြားလိပ်စာတွေကိုထည့်တာလေကိုမာတဲ့ပစ္စည်းမာတဲ့ချိန်တိုင်းဒီလိပ်စာလေးကိုရွေးဒီလိပ်စာလေးက auto ပုံစံလေးဖြစ်နေမှာကိုကကိုချိန်ပြီးမှတခြားလိပ်စာကိုရွေးပေးရတယ်ကဲလိပ်စာတခုတည်းတုံးတဲ့လူတွေကြတော့မလိုဘူးပေါ့เนาะလိပ်စာထည့်တာပေါ့ပြီးဆိုရင်ကိုပစ္စည်းတကြည့်မယ်ပစ္စည်းတကြည့်မယ်ဥပမာဒီဖုန်းမိုဘိုင်းတစ်လုံးနဲ့ကြည့်လိုက်မယ်မိုဘိုင်း iPhone 6ပဲထားလိုက်ပါတော့ဒီပစ္စည်းတစ်ခုပေါ့နော် Mi A2 ဆို Xiaomi ရ Mi A2 အဲ့ဒါဆိုရင်ကိုဝယ်ခြင်းနဲ့ဆိုရင်ဘိုင်နောင်းတာတိုင်းနဲ့လည်းလေရတယ် add to cart cart ရဲ့ကိုထည့်လို့လေရဒီ cart ဆိုတာဒီချင်းလေးကိုပြောတာဒီချင်းလေးကိုကိုပစ္စည်းဝယ်မယ်ကိုဘာစီရင်နေဘာစီရင်နေထည့်တာပေါ့ပစ္စည်း3 4မျိုးဒါတိုင်းထည့်တာလို့ရတာပေါ့နော်အဲ့ဒါဆိုရင်ကိုပစ္စည်းယူမယ်ဆိုရင်ဒီပစ္စည်းယူမယ်ဆိုရင်ဥမာဒီမှာအယောင်ယူလို့ရမယ်အယောင်ယူလို့ရမယ်ဒီမှာတစ်ခုတစ်လုံးယူမှာနှလုံးယူမှာသုံးလုံးယူမှာငါးလုံးယူမှာငါးလုံးထိအဲ့လိုမျိုးယူယူလို့ရတာပေါ့နော်အကောတစ်လုံးမဲ့ထားလိုက်ပါတော့ add to cart နေလိုက်ပြီ add to cart နေလိုက်ရင် तू ကဒါတိုင်းမမအောင်နော်တခြားပစ္စည်းတွေပါထည့်လို့ရရတယ်တခြားပစ္စည်းတွေပါဥမာထထွက်အဲ့လိုမျိုးပေါ့
movie อ่ะอัดุกะไอ้မျိုးပေါ့အများကြီးထားလို့ရတာเนาะကိုကိုတခုဖျက်ချင်းနေဆိုလဲဒီမျိုးဆွဲပြီးတော့မကြက်ချီကလည်းလိုက်ရုံပဲเนาะအော်အမိုက်ပုံနဲ့ထည့်လိုက်ရုံပဲအမိုက်ပုံနဲ့လာဒီကောင်ပျောက်သွားတယ်အဲ့လိုမျိုးဒီဘောက်ချာကုတ်တွေပါတွေကတော့နောက်ဗီဒီယိုတစ်ခုမှကျွန်တော်ရှင်းပြရမယ်เนาะကိုအိမ်မှာပစ္စည်းမှာလာဒီမှာ00ဘက်ဖြစ်နေတယ်လားဒီမှာအမှန်ချစ်ပြလိုက်ရင်5990အာအဲ့လိုမျိုးပေါ့အော်ဒီပစ္စည်းမှာဒီပစ္စည်းမှာဆိုရင်ဒီပစ္စည်းမှာချစ်လို့ရတယ်ဒါ free shipping လားအလကားပို့ပြီမလားဒီမှာ delivery ဆိုတာရှိတယ်နော်အဲ့ဒါ free တချို့ဟာတွေကြတော့ပတ်စံပေးရတာရှိတယ်ဥမာ100မပြည့်တဲ့ကောင်နေဆိုရင်အဲ့လိုမျိုး100မပြည့်တဲ့ကောင်နေများတာပေါ့နော်ပတ်စံပေးရတာဥမာဒီမှာ89ဘတ်ထားလိုက်ပါတော့85 sold out အဲ့ဒီမှာ89ဘတ်ဟာလေးတခုအဲ့ဒါဆိုရင်ဒီကောင်ဆိုရင် delivery100နေ4ရက်အတွင်းကို तू ကပို့ပြီမယ်55ဘတ်ပေးရမယ်ပို့ကအဲ့ဒါဆိုရင်ဒီ89ဘတ်နဲ့ပေါင်းလိုက်ရင်ဘယ်လောက်ဖြုတ်ရမလဲဆိုတော့ဒီမှာ go to add ဒီကောင်တစ်ချက်ဖြုတ်ထားလိုက်ကိုအတိအကျသိချင်တယ်ဆိုရင်89ဘတ်ပို့ကနဲ့ပေါင်းလိုက်ရင်104ဘတ်ဖြုတ်ရတယ်ပို့က55ဘတ်ဆိုတော့သူကအဲ့လိုမျိုးအဲ့ဒါဆိုရင်နောက်ဒီမှာ45ချက်တန်းလက်တချို့ဟာတွေကြရင်ပို့ကဈေးကြီးတယ်နော်45ချက်တို့55ချက်တို့အဲ့လောက်ထိရှိတယ်ပုတ်ကတချို့ဟိုပစ္စည်းစီးကြီးရတယ်တချို့ဆိုင်နေကြတော့50ဘတ်ဟို100ဘတ်တဲ့အကျော်တို့200ဘတ်တဲ့အကျော်တို့အဲ့ဒါဆိုရင် free နော်ဒီကောင်ဆိုရင်ပုတ်ကပေးရတယ်45ဘတ်ပုတ်က45ဘတ်နဲ့ပစ္စည်း45ဘတ်ဆိုတော့ပစ္စည်းနဲ့ပုတ်ကနဲ့ကတိတ်မတန်ဘူးပေါ့နော်အဲ့ဒါကြတော့အများပစ္စည်းအများနဲ့ယူရင်တော့ short ပေးတာပေါ့ဒီမှာဆိုရင်သူရေးထားပေးတယ် enjoy free shipping with minimumpass off 999ဘတ်အဲဆိုရင်999ဘတ်ထဲကိုအကျော်ဝယ်တယ်ဆိုရင် तू ကပို့က free ဒါကြတော့တအားဟိုရဖြစ်သွားပြီအဲဆိုတော့ကျွန်တော်ပုဒီမှာအမတ်ချစ်တာတဲ့ဟာအားလုံးက तू ကစည်ရင်းယူမယ်အာပစ္စည်းဝယ်မယ်ပေါ့အမတ်ချစ်တာဒီမှာကတ်မှာကြိုတင်ပြင်ဆင်ရတယ်ပြင်ဆင်ပွဲပြီးဆိုရင်တော့ကျွန်တော်တို့ပစ္စည်းကိုမှားမယ်ဆိုရင် check out လုပ်လိုက်ရုံပဲ check out နေလိုက်နေလိုက်ပြီဆိုရင်ဒီမှာကိုလိမ့်စာမေးလိမ့်မယ်ကျွန်တော်ကကျွန်တော်ရှင်းပြတယ်သူလားလိမ့်စာနှစ်ခုသုံးခုရှိနေဒီကောင်က default ဖြစ်နေမယ်အဲ့တော့ edit တဲ့ဝင်ပြီးတော့ကိုလိမ့်စာကိုအမှန်ကိုပြန်ရွေးပေးရတယ်ဟိုနှစ်ခုသုံးခုပေါ့ဒီကောင်မမအောင်တခြားလိမ့်စာနဲ့မမယ်ဆိုရင်ကိုတစ်ခုတည်းကြတော့ရွေးပေးစရာမလိုတော့ဘူးပေါ့နော်အဲဒီကောင်မှာအော်ဒီဆွဲချပေါ့ပြီဆိုရင် please order နေလိုက် please order နေလိုက်ပြီအဲ့ဒါဆိုရင် तू ငွေဘယ်လိုချေမလဲလဲ cash on delivery ပစ္စည်းရောက်မှငွေချေစနစ်ဒါမှမဟုတ် banning ငွေချေစနစ် paper နဲ့ငွေချေစနစ် online ဟိုတာပေါ့ online ငွေတိမ့်နဲ့ paper ရှိတယ်လေPS2 စတူမှငွေချေမယ် ATM ပုံမှာပတ်စံထည့်တဲ့ပတ်စံထုတ်တဲ့ပုံပတ်စံထည့်တဲ့ပုံမှာအဲ့ဒီကနေငွေချေလို့ရတယ် online banking ကို online banking တောင်းရင် online banking ငွေချေလို့ရတယ် installment installment ကြတော့ဒီကောင်မပေးတာဘူးเนาะ installment ဖွန်တာကိုပြောတာဖွန်တာဘယ်လိုပြောမလဲဟိုလဘေးနဲ့ယူတာပေါ့เนาะအဲဒီကောင်ကတော့မရအောင်ပေါ့တချို့ပစ္စည်းတွေမှာရရတယ်လေ cash on delivery အလွယ်ဆုံးကတော့ cash on delivery ပစ္စည်းရောက်မှငွေချေအဲ့ဒါဆိုရင်ယုံလဲယုံရတယ်ကိုယ်ပစ္စည်းလပေးမှကိုယ်ကငွေချေပေးရတယ်အဲ့ဆိုရင်ကိုယ် cash on delivery ယူပြီးတော့ pay now နဲ့လိုက်ယုံမယ်အဲ့ဒါဆိုရင်ကိုလိမ့်စာမှန်တယ်ဆိုရင်ပစ္စည်းဥမာတချို့ပစ္စည်းကြတော့တရားနေနေရအတွင်းတချို့ပစ္စည်းကြတော့အာကိုမာလာဝယ်ပြီးဆိုရင်အကောင့်နဲ့ပြန်သွားလိုက်အကောင့်နဲ့ပြန်သွားပါပြီဒီမှာ my order ဆိုတာရှိတယ် my order လည်းဝင်ချေကိုရေဒီကောင့်နဲ့မာလာတဲ့ဟာတွေအားလုံးအဲ့ဒီမှာစီးရင်ရှိတယ်နော် processing ပထမအဆင့်ပေါ့ဒါပစ္စည်းတစ်မျိုးတူပြရတာပဲမယ်ဒီမှာ processingprocessing မှာ processing ဆိုရင် तू က lazada နဲ့ဝယ်တဲ့အကြောင်းပဲ तू ကပေးရတာအာဒီအဆင့်ကိုအပြောင်တန်းလေးနဲ့ဒီအဆင့်ရောက်ပြီဆိုရင် ship back ဆိုရင် तू ကပစ္စည်းလပို့တော့မယ်လပို့ပြီပေါ့အာနောက်နေဆိုရင်ပစ္စည်းလပို့တော့မယ်အဲ့လိုမျိုးအဲ့တကယ်လို့ကိုလက်တဲ့ပစ္စည်းရောက်သွားပြီကိုကနေလက်မှတ်ထိုးပေးလိုက်ပြီဆိုရင်တော့ဒီ delivery ဆိုတာရောက်သွားပြီအဲ့ဒါဆိုရင်တော့ကိုစီပစ္စည်းရောက်တာပေါ့ဒီကောင်ဆိုရင်ဒီပစ္စည်းဆိုရင် get by fright or friday ဆယ်ရက်နေ့ဆယ်ရနေမဟုတ်ရင်ဆယ်ရနေကနေ14ရက်အတော်တွင်းကိုလာလိမ့်မယ်အဲကျွန်တော်ဒီနေ့ဆိုရင်ဗနီယာနေဒီနေ့9ရက်နေအဲဆယ်ရနေ14ရက်နေလာလိမ့်မယ်ဒီကောင်ကြိုက်ရင်လည်းအဲဆယ်ရနေသူ15ရက်နေလာလိမ့်မယ်အဲဆယ်သူ14ရက်ရောက်ချင်းရောက်မယ်15ရက်ရောက်ချင်းရောက်မယ်အဲ့လိုမျိုးပေါ့
အာကိုလိမ့်စမမမကိုဒီမှာပြန်ချစ်လို့ရတာနော်ဒါလောက်ပါပဲဒီဗီဒီယိုဖိုင်လေးကတော့နောက်ဗီဒီယိုဖိုင်ကြရင်ကျွန်တော်လက်စထားမှာဘောက်ချာကုတ်တွေဘယ်လိုသုံးလဲဟို short sea ကုတ်ပေါ့နော် short sea ကုတ်တွေဘယ်လိုသုံးလဲနောက်ပြီးတော့ဟို installment ဖုန်းနဲ့ကိစ္စတော့ကျွန်တော်တိုင်မှပြောတော့short sea ကုတ်တွေဘယ်လိုသုံးလဲနောက်ပြီးတော့လက်စထားမှာဈေးပေါ်တာတွေဘယ်လိုလိုက်ရှာမလဲဘယ်ဓာတွေကယုံရလဲဘယ်ဓာတွေကသိမယုံရဘူးဟို rating star တွေဘာတွေပြောပြပေးမယ်နော်ဒါတော့ပါပဲ။နောက်ဗီဒီယိုလည်း select အားပေးပါဦး။